စိတ်စင်ကြယ်မှုစိတ်တဝိသုရိကဘယ်အခါမှဖြစ်တယ်လဲခဏိကသမာဓိအားကောင်းတဲ့အခါမှဖြစ်တယ်ဟုတ်ကဲ့လားခဏိကသမာဓိအားသေးတော့မဖြစ်သေးဘူးပေါ့ဟုတ်လားအားကောင်းတဲ့အခါဖြစ်တယ်ဘယ်အခါအားကောင်းတယ်လဲဆိုတော့ခဏိကသမာဓိအခြားအပြမရှိဘဲနဲ့တစ်ဆက်တစ်ဆက်တည်းဖြစ်သွားတဲ့အခါမှာအကောင်းတယ်သီလရှင်တွေလက်အုပ်ချီလက်အုပ်ချီအဲတစ်ဆက်တစ်ဆက်တည်းဖြစ်သွားတဲ့အခါမှာအကောင်းတယ်ဒီလိုမဟုတ်ဘဲနဲ့တယောက်ကြတယောက်ကြအခုဖြစ်လိုက်တော့ကြပြက်သွားလိုက်နောက်ခုဖြစ်လိုက်နောက်ကြပြက်သွားလိုက်နဲ့အဲလိုတယောက်ကြတယောက်ကြဖြစ်ရင်တော့အာမကောင်မှုအာသေးတယ်အဲ့ဒီခါမှာတော့အာသေးတဲ့အတွက်စိတ်တဝိသုရိမဖြစ်နိုင်ဘူးရှုမှတ်တင်နေတဲ့တစ်ချိန်လုံးမှာဆိုကြပါစို့ဆယ်မိနစ်လောက်အနည်းဆုံးတစ်ဆက်တစ်ဆက်ထဲတည်ငြိမ်သွားတယ်ဆိုလို့ရှိရင်အဲ့ဒီခဏိကသမာဓိကအာကောင်းတယ်စိတ်စင်ကြယ်မှုစိတ်တဝိသုရိဖြစ်စေနိုင်တယ်အနည်းဆုံး10မိနစ်လောက်မှတစ်ဆက်တစ်ဆက်တည်းမဖြစ်ရင်တော့လည်းပဲအာမကောင်းသေးဘူးအာသေးသေးတယ်စိတ်တဝိသုရိမဖြစ်နိုင်သေးဘူးအဲ10မိနစ်လောက်မကဘဲနဲ့15မိနစ်မိနစ်20 30တစ်ဆက်တစ်ဆက်တည်းဖြစ်သွားတယ်ဆိုရင်တော့ပြောစရာမလိုတော့ဘူးဒီတော့အခုအထုတ်နေတဲ့ယောဂီတို့မစိတ်တဝိသုဒ္ဓိကိုဘယ်သမာဓိနဲ့ဖြစ်စေနိုင်တယ်လဲခဏိကသမာဓိနဲ့ဖြစ်စေနိုင်တယ်ဒါကြောင့်ခဏိကသမာဓိဟာစိတ်တဝိသုဒ္ဓိစိတ်စင်ကြယ်တဲ့သမာဓိပဲဒီတော့ဝိပဿနာအထောက်တာတော့ဟုတ်ပြီဝိပဿနာကဝိပဿနာဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကိုတော့သိတယ်မဟုတ်လားမသိသေးဘူးနော်မသိသေးရင်တော့ပြောရမှာပေါ့သိတယ်ဆိုရင်တော့လည်းမပြောတော့ဘူးဝိပဿနာကိုဝိပဿနာဆိုတဲ့သကလုံးကိုအဓိပ္ပာယ်ဖွင့်တာအထကထာကဖွင့်တာဝိဝိဒေနအနိစ္စာတိအာကာရေနပတ္တိတိဝိပဿနာလို့ဖွင့်တယ်ဝိဝိဒေနအမျိုးမျိုးသောအနိစ္စာတိအာကာရေနအနိစ္စအစရှိသောအချင်းအရာဖြင့်ဟောအနိစ္စဒုက္ခအနတ္တအချင်းအရာဖြင့်ပတ္တိတိရှုတိတတ်သောကြောင့်ဝိပဿနာဝိပဿနာမြည်အဲ့လိုဖွင့်တယ်ဆိုလိုတာကတော့ဝိကတလုံးပတ္တနာကတလုံးဒီကလုံးတစ်ခုကိုပေါင်းထားလိုက်တာဝိပတ္တနာဝိရဲ့အဓိပ္ပာယ်ကအမျိုးမျိုးတဲ့တချို့ကအဲ့ဒါရံငန်သေးချာမတွေ့ဘူးကြတော့ဝိကိုအထူးလို့ဒီလိုအဓိပ္ပာယ်ပြောကြတယ်အဲ့ဒါအထူးမဟုတ်ပါဘူးဝိကဒီနေရာမှာအမျိုးမျိုးပัฒနာကရှုသိတတ်သောညာအမျိုးမျိုးဆိုတာအများကြီးပြောတာမဟုတ်ပါဘူးသုံးမျိုးတည်းအနိစ္စဒုက္ခအနတ္တအဲ့ဒါကိုဝိကဖော်ပြအနိစ္စမမြဲတဲ့သဘောလဲဝိပဲဒုက္ခဆင်းရဲတဲ့သဘောလဲဝိပဲအနတ္တအသက်ဝိညာဉ်ပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့သဘောလည်းဝိပဲအဝိကအဲ့ဒီသဘောသုံးမျိုးပြောတယ်ပတ္တနာကအဲ့ဒီသဘောသုံးမျိုးကိုရှုပြီးတော့သိနေတာကိုပတ္တနာလို့ပြောတယ်ဒါကြောင့်ဝိပဿနာဆိုတာအနိစ္စဒုက္ခအနတ္တသဘောတို့ကိုရှုသိတော့ဉာဏ်ဝိပဿနာနော်အဲ့ဒီအနိစ္စဒုက္ခအနတ္တသဘောကဘယ်မှာရှိတယ်လဲဆိုတော့
ခန္ဓာကိုယ်နဲ့စိတ်မှရှိတယ်ခန္ဓာကိုယ်မှလည်းအနိစ္စဒုက္ခအနတ္တသဘောရှိတယ်စိတ်မှလည်းအနိစ္စဒုက္ခအနတ္တသဘောရှိတယ်တရားစကားနဲ့ပြောရင်တော့ယုံနဲ့နာပေါ့လေယုံနဲ့နာမှရှိတဲ့အနိစ္စဒုက္ခအနတ္တသဘောတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ပေါ်ထင်ရှားစေခြင်းတော့ခန္ဓာကိုယ်နှင့်စိတ်၌ရှိနေဖြစ်နေသောမမြဲသောသဘောအနိစ္စဆင်းရဲသောသဘောဒုက္ခအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်သောသဘောအနတ္တဒီသဘောသုံးမျိုးကိုရှုသိတဲ့ဉာဏ်ကိုဝိပဿနာလို့ခေါ်တယ်ဂိုင်းလိုက်သို့ခန္ဓာကိုယ်နှင့်စိတ်၌ရှိနေဖြစ်နေသောဖြစ်ရှိနေဖြစ်နေသောမမြဲသောသဘောအနိစ္စဆင်းရဲသောသဘောဒုက္ခပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောအနတ္တတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ခန္ဓာကိုယ်နှင့်စိတ်၌ရှိနေဖြစ်နေသောမမြဲသောသဘောအနိစ္စဆင်းရဲသောသဘောဒုက္ခပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောအနတ္တတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ခန္ဓာကိုယ်နှင့်စိတ်၌ရှိနေဖြစ်နေသောမမြဲသောသဘောအနိစ္စသင်ရသောသဘောဒုက္ခပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောအနတ္တတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ဆိုဒီတော့အဲ့ဒီဝိပဿနာဉာဏ်ခေါ်တဲ့ဖြစ်ဖြစ်ပြီးပြဲလို့မမြဲတဲ့သဘောကိုသိတဲ့အသည့်တွေ့တဲ့အတွေ့ဖြစ်ပြမပြဲနှိမ့်ဆက်လို့ဆင်းရဲတဲ့သဘောကိုသိတဲ့အသည့်တွေ့တဲ့အတွေ့ပုဂ္ဂိုလ်သတ္တဝါအသက်ဝိညာဉ်အတ္တမဟုတ်မပြဲဖြစ်ပြနေတော့ယုံနာဆင်မြပဲဆိုတဲ့အနတ္တသဘောကိုသိတဲ့အသည့်တွေ့တဲ့အတွေ့အဲ့ဒီအသည့်အဲ့ဒီအတွေ့ကိုမရသေးမရောက်သေးဘူးဆိုရင်တော့ဝိပဿနာရဲ့လုပ်ငန်းကိစ္စပြီးပြီလို့ဆိုရမလားမပြီးသေးဘူးဆိုရမလားဟုတ်ကဲ့လားအဲ့ဒါလို့သိတာကလည်းစိတ်တည်ငြိမ်မှသိတယ်
သိစင်ကြယ်မှသိတယ်စိတ်ထဲမှာလောဘဒေါသမောဟအငြိအကျေးတွေရှိလို့စိတ်မစင်ကြယ်ရင်တော့မသိဘူးရှုစိတ်ကြည်တဲ့စင်ကြယ်နေပြီးတော့စိတ်ထဲမှာလောဘဒေါသမောဟစတဲ့အငြိအကျေးမရှိဘဲနေတာကိုစိတ်စင်ကြယ်နေတယ်လို့ခေါ်ရမြန်မာလိုတော့စိတ်စင်ကြယ်နေတယ်လို့ခေါ်ရပါဠိလိုတော့စိတ်တဝိသုဒ္ဓိလို့ခေါ်တယ်။ပါဠိလိုတော့ဘာခေါ်လဲ။မြန်မာလိုကတော့ဘာသဘောတဲ့။စင်ကြယ်တယ်ဆိုတာဘယ်လိုဟာလဲ။ကျူးစိတ်ထဲမှာလောဘဒေါသမောဟစတဲ့ကိလေသာစိတ်အငြင်းမဲတွေမရှိဘဲနေတာကိုစိတ်စင်ကြယ်တယ်လို့ခေါ်တယ်ဟုတ်ကဲ့လားစိတ်တဝိသုဒ္ဓိခေါ်တယ်အဲ့တော့စိတ်ကအငြိအကျေးမရှိလို့စင်ကြယ်ပြီးဖြူစင်နေရင်အဲ့ဖြူစင်တဲ့စိတ်အဲ့ဒီစိတ်နဲ့အတူဖြစ်နေတဲ့အသိဉာဏ်ဟာထက်မလားတုံးမလားထက်ပြီဆိုလို့ရှိရင်တော့မမြဲတဲ့သဘောမသိနိုင်ဘူးလားမြင်တဲ့သဘောကမသိနိုင်ဘူးလားပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်တဲ့သဘောကသိနိုင်တယ်အစိတ်တည်ငြိမ်မှဟုတ်လားစိတ်တည်ငြိမ်မှလည်းစိတ်ကဖြူစင်တယ်ကြည်လင်တယ်ဖြူစင်ကြည်လင်မှပဲအဲ့ဒီစိတ်ထဲမှာပါဝင်တဲ့အသီးကထက်မြက်ပြီးတော့ထိုးတွင်းပြီးတော့သိနိုင်တယ်အဲ့ဒီစိတ်စင်ကြယ်လို့စင်ကြယ်တဲ့စိတ်ထဲမှာပါဝင်တဲ့အသိဉာဏ်ကထက်မြက်လာလို့ထိုးတွင်းသိနိုင်လာလို့ရှိတဲ့အခါကျတော့အရှုကဖောင်းနာရဲ့ဖြစ်ဖြစ်ပြီးပြည့်လို့မမြဲတဲ့သဘောနဲ့တွေးတယ်။ပိဏာရဲ့ဖြစ်ဖြစ်ပြီးပြည့်ပြည့်တော်လို့မမြဲတဲ့သဘောနဲ့တွေးတယ်။တခါတည်းတဲ့ပုစိတ်ပြန်တော့ဖောင်းမှုလေးတွေတစ်ခုတည်းမဟုတ်ပဲနဲ့အစင်းစင်းအစင်းစင်းဖြစ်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 ပြီးပြည့်ပြည့်သွားတဲ့သဘောလေတွေ့တယ်သိတယ်ဒါဖြစ်ဖြစ်ပြီးပြည့်ပြည့်သွားတော့အော်မမြဲတဲ့သဘောပဲလို့ဒီလိုသိတယ်မမြဲတဲ့သဘောထခတာကသိလာတော့အော်ဆင်းရဲသဘောမကောင်းမဲကိုလို့အဲ့လိုဒုက္ခသဘောသိလာတယ်တွေ့လာဒါတော့မမြဲဘူးခုဖြစ်ခုပြည့်နေတယ်ဒါကြောင့်မလို့မကောင်းမှုဆင်းရဲတယ်လို့သိတော့အဲ့ဒီမမြဲတဲ့သဘောဆင်းရဲတဲ့သဘောဖြစ်ရှိရာဖြစ်တဲ့ရုပ်ကိုပုဂ္ဂိုလ်သတ္တဝါလို့ယူဆအောင်မလားယူဆအောင်ပါဘုရားအဲတည်မြဲနေတဲ့အသက်ဝိညာဉ်လို့ယူဆအောင်မလားယူဆအောင်ပါဘုရားအဲဒီအသက်ဝိညာဉ်လို့မယူဆပုဂ္ဂိုလ်သတ္တဝါလို့မသိဘဲနဲ့မပြတ်ဖြစ်ဖြစ်နေတဲ့ရုပ်စင်နာစင်ပဲလို့သိတာဟာအနတ္တကိုသိတာပုဂ္ဂိုလ်သတ္တဝါမဟုတ်ဒီမဲနေတဲ့အသက်ဝိညာဉ်အတ္တမဟုတ်မပြတ်ဖြစ်ဖြစ်နေတဲ့ရုပ်စင်နာအစင်အနိစ္စသဘောပဲလို့သိသွားတွေ့သွားတာရှုရင်းနဲ့အဲ့ဒါအနတ္တကိုသိတာအဲ့ဒါလို့သိမှပဲဝိပဿနာရဲ့ကိစ္စပြည်တယ်ဒီလိုသိပြီဆိုတဲ့အခါကျတော့အဲ့ဒီအသီးတွေတဆင့်နဲ့တဆင့်သိစရာရှိတာသိပြီကုံဆုံးသွားတဲ့အခါကျတော့မဲ့အသီးဖို့အသီးတွေတခါတည်းရောက်သွားဒီဘက်ကဝိပဿနာအသီးတွေစုမိသွားစုမိသွားတဲ့အခါကျတော့အားကောင်းသွားတော့ဒီဝိပဿနာအသီးဟာမဲ့အသီးဖို့အသီးဖြစ်သွားတာမဲ့အသီးဖို့အသီးဖြစ်တော့အရိယသစ္စာ၄ပါးကိုထိုးထွင်းသိတယ်ဝိပဿနာရှုခိုင်မှာရှိတဲ့အသိကအနိစ္စဒုက္ခအနတ္တသဘောကိုသိတယ်ဝိပဿနာစိတ်တွေကုံဆုံးသွားလို့မဲ့အသိဖို့အသိရောက်သွားတဲ့အခါကျတော့မဲ့အသိဖို့အသိကအရိယသစ္စာ၄ပါးကိုသိတယ်အဲ့ဒါမဉ္ဉံဘုံဉဏ်ရတာပဲမဉ္ဉံ၄စင်ဘုံဉဏ်၄စင်ရှိတယ်အဲ့ဒီ၄စင်လုံးအကုန်လုံးရပြီဆိုလို့ရှိရင်တော့မိမိတဏ္ဏမှာမကောင်းတဲ့စိတ်စိတ်မိုက်စိတ်ယံကိလေသာတွေမရှိတော့ဘူးငြိမ့်သွားရောတော်တဲ့ဒီမှာ
သိဖို့ကဝိပဿနာအထုတ်စေအခိုက်မှာဝိပဿနာဉာဏ်နဲ့သိတာကအနိစ္စဒုက္ခအနတ္တသဘောကိုသိတယ်ဝိပဿနာဉာဏ်ကုံဆုံးသွားလို့မဲ့သည့်ဖို့သည့်ရောက်တော့အဲ့ဒီမဲ့သည့်ဖို့သည့်ကတော့အရိယသစ္စာ၄ပါးကိုသိတယ်အနိစ္စဒုက္ခအနတ္တသဘောမမြဲခြင်းရဲ့ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တဲ့သဘောကိုသိတဲ့ဝိပဿနာအသိဝိပဿနာဉာဏ်ကလောကီဝိပဿနာဉာဏ်ကုံဆုံးသွားလို့မဲ့အသိဖို့အသိဆက်ရောက်သွားတဲ့အခါကျတော့အရိယသစ္စာ၄ပါးကိုသိတယ်အဲ့ဒါကလောကုတ္တရာဒါကြောင့်မဲ့ဉာဏ်ဖွဉာဏ်ကအရိယသစ္စာ၄ပါးကိုသိတယ်ဝိပဿနာဉာဏ်ကအနိစ္စဒုက္ခအနတ္တသဘောသုံးမျိုးကိုသိတယ်ဆိုတာအဲ့ဒါနားလဲရအဲ့ဒီအသည်အဲ့ဒီအတွေ့တွေရမှာပဲဝိပဿနာကမ္မထာဟာတဖြည်းဖြည်းတိုးတက်နေတယ်အဲ့ဒါလို့နားလဲသဘောပေါက်ရဒီလိုမဟုတ်ဖဲနဲ့စိတ်ကလေးခဏခက်တာတည်ငြိမ်ပြီးတော့ချမ်းသာနေရုံကိုတချို့ကပြီးပြီလို့အောင်မရတယ်ဒါနိဗ္ဗာန်ပဲလို့အဲ့ဒါဟာအခြေခံမျှပဲရှိပြီးတယ်စိတ်ကလေးတည်ငြိမ်နေတာအခြေခံမျှပဲရှိပြီးတယ်တည်ငြိမ်နေတဲ့စိတ်ကလေးမှရှိတဲ့အသိဉာဏ်ကအနိစ္စဒုက္ခအနတ္တကိုသိဖို့ပြင်းနေပြီစိတ်ကပိုတည်ငြိမ်လာလို့ပိုဖြူစင်းလာတဲ့အခါကျတော့အဲ့ဒီထဲမှာပါဝင်တဲ့အသိဉာဏ်ကမမြဲတာလည်းသိတယ်ဆင်းရဲတာလည်းသိတယ်ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တာလည်းသိတယ်အဲ့ဒီအသည့်ကဝိပဿနာဉာဏ်ယုံနာတို့၌ခန္ဓာကိုယ်နှင့်စိတ်၌ရှိသောမမြဲသောသဘောဆင်းရဲသောသဘောပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်သောသဘောတို့ကိုရှုသိသောဉာဏ်ဒီဉာဏ်ကိုဝိပဿနာလို့ခေါ်တယ်အဲ့ဒီဝိပဿနာဉာဏ်ဤဆက်ခမိမိသဏ္ဍာန်မှာတွေ့သိသွားဖြစ်ပွားသွားပြီဖြစ်ပွားသွားလို့ဝိပဿနာဉာဏ်ကုံဆုံးပြီဆိုလို့ရှိရင်တော့မဲ့သည့်ဖို့သည့်မဉ္ဇဏ်ဘုံညာရအဲ့ဒီမဉ္ဇဏ်ဘုံညာကတော့အရိယသစ္စာ၄ပါးထိုးထွင်းသိတယ်ဆင်းရဲအမှန်တရားဆင်းရဲဖြစ်ကြောင်းအမှန်တရားဆင်းရဲချုပ်ငြိမ်းခြင်းအမှန်တရားဆင်းရဲချုပ်ငြိမ်းရသို့ရောက်ကြောင်းအကျဉ်းလားအမှန်တရားသစ္စာလေးပါးကိုသိတယ်။ gain လိုက်သို့ယောဂီတို့ဤဝိရိယစွမ်းအားကြောင့်ရှုမှတ်မှုတတိအဆက်မပြတ်ဖြစ်နေသောအခါယောဂီတို့ဤဝိရိယစွမ်းအားကြောင့်ရှုမှတ်မှုတတိအဆက်မပြတ်ဖြစ်နေသောအခါစိတ်တည်ငြိမ်၍ခဏိကသမာဓိကိုရသည်ယောဂီတို့ဤဝိရိယစွမ်းအားကြောင့်ရှုမှတ်မှုတတိအဆက်မပြတ်ဖြစ်နေသောအခါစိတ်တည်ငြိမ်မှုခဏိကသမာဓိဖြစ်ပေါ်သည်ယောဂီတို့၏ဝိရိယစွမ်းအားကြောင့်ရှုမှတ်မှုတတိအဆက်မပြတ်ဖြစ်နေသောအခါစိတ်တည်ငြိမ်မှုခဏိကသမာဓိဖြစ်ပေါ်သည်ဆိုOh.
ခဏိကသမာဓိအစွမ်းဖြင့်တည်ငြိမ်နေသောစိတ်၌ကိလေသာအငြိအကျေနိဝရဏအငြိအကျေကင်းစင်သဖြင့်စိတ်စင်ကြယ်၍သိတ္တဝိသုဒ္ဓိဖြစ်ပေါ်သည်ခဏိကသမာဓိဖြစ်ပေါ်သောအခါစိတ်အစဉ်၌ကိလေသာအငြိအကျေနိဝရဏအငြိအကျေကင်းစင်သဖြင့်စိတ်စင်ကြယ်မှုစိတ်တဝိသုဒ္ဓိဖြစ်ပေါ်သည်ခဏိကသမာဓိဖြစ်ပေါ်သောအခါစိတ်အစဉ်၌ကိလေသာအငြိအကျေနိဝရဏအငြိအကျေကင်းစင်သဖြင့်စိတ်စင်ကြယ်မှုစိတ်တဝိသုဒ္ဓိဖြစ်ပေါ်သည်ကင်းစင်သဖြင့်ကင်းစင်ဖြစ်ပေါ်တော့စိတ်တဝိသုဒ္ဓိဆိုတာပါတော့ဓာမြမှာတန်ကြီးတွေတက်နေတဲ့အခါကျတော့ထက်လာတယ်မဟုတ်လားဘယ်လိုဖြစ်တယ်တုံးတော့ခုတ်လို့ပြတ်သေးတာဒါဖြင့်ခုတ်လို့ပြတ်အောင်မလုပ်ရမလို့တန်ကြီးစင်ကြယ်အောင်သွေးရမယ်ဟုတ်ကဲ့လားတန်ကြီးစင်ကြယ်သွားပြီဆိုတော့အဲ့ဒီဓာတ်ဟာထက်လာသလားတုံးလာသလားထက်လာပြီဆိုတော့ဘာခုတ်ခုတ်တိကနေတိကနေပြတ်မသွားဘူးလားအဲ့တော့စိတ်ထဲမှာလောဘဒေါသမောဟကိလေသာအငြိအကျေးတစ်ခုခုတွယ်နေတဲ့အချိန်မှာအဲ့ဒီစိတ်ဟာစင်ကြယ်သလားမစင်ကြယ်ဘူးလားမစင်ကြဲတော့ဒီစိတ်ထဲမှာပါဝင်တဲ့အသိဉာဏ်ထက်သလားတုံးသလားအဲ့တော့ဘာသိမလဲမမမသိဘူးဟုတ်ကဲ့လားအဲ့ဒါကိုကမ္မထာအာယုံဆိုတဲ့ဓာသွေးကြောက်ပေါ်မှာရှုမှတ်မှုတတိဓိဟူသောဝိရိယနဲ့သူ့ကိုတင်ပြီးသွေးလိုက်တဲ့အခါကျတော့ရ
ှုမမှုတတိအဆက်မပြတ်ဖြစ်သွားတဲ့အခါဘာဖြစ်တော့ရှုမမှုတတိအဆက်မပြတ်ဖြစ်သွားတဲ့အခါဘာဖြစ်တော့စိတ်စင်ကြဲသွားတယ်ဟုတ်ကဲ့လားစိတ်စင်ကြဲသွားတော့ဓာမာတန်ကြီးစင်ကြဲသွားတာနဲ့မတူဘူးလားအဲ့ဒီစိတ်စင်ကြဲမှုကိုဘာလို့ခေါ်လဲအဲ့ဒီစိတ်သဝိသုဒ္ဓိဖြစ်လို့စိတ်စင်ကြဲတဲ့အခါမှာစင်ကြဲတဲ့စိတ်မှာပါဝင်တဲ့အသိဉာဏ်ဟာထက်လာတယ်ထက်လာပြီဆိုတော့သိเสียရှိတာကိုသူပိုင်ပိုင်ခြားခြားမသိပြီဘူးလားဖြစ်လာဖြစ်ပေါ်လာတာလည်းဖြစ်ပေါ်တယ်လို့ပိုင်ပိုင်ခြားခြားသိတယ်ပျောက်သွားပြက်သွားတာကိုလည်းပျောက်သွားပြက်သွားပြီလို့ပိုင်ပိုင်ခြားခြားသိတယ်အဲ့ဒါဆိုတော့ဖြစ်ဖြစ်ပြီးပြက်ပြက်နေတဲ့သဘောတွေ့ပြန်တော့လေအော်မမြဲပါလားလို့ပိုင်ပိုင်ခြားခြားမသိဘူးလားမသိပါဘူးခင်ဗျာအဲ့လိုသိတာဘာကြောင့်လဲဟုတ်လားစိတ်စင်ကြဲတဲ့အတွက်အသိဉာဏ်ထက်လာလို့အဲ့ဒီသိတဲ့အသိဉာဏ်ကိုဘာခေါ်တော့ဝိပဿနာဉာဏ်ဟုတ်ကဲ့လားအဲ့တော့ဝိပဿနာဉာဏ်ဆိုတာစိတ်ဓာတ်ဝိသုဒ္ဓိစိတ်စင်ကြဲမှုဖြစ်တဲ့အချိန်ကစပြီးတော့သူဖြစ်ပေါ်လာတယ်စိတ်ဓာတ်ဝိသုဒ္ဓိမဖြစ်သေးရင်ဝိပဿနာညာမဖြစ်သေးဘူးဟုတ်ကဲ့လားစိတ်ဓာတ်ဝိသုဒ္ဓိစိတ်စင်ကြဲတာကဘယ်အခါမှဖြစ်တယ်လဲပြောပါလေရဲတဲ့နဲ့ပြောပါဘယ်အခါမှစိတ်ကစင်ကြဲလာသလဲစိတ်တည်ငြိမ်မှုခဏိကသမာဓိဖြစ်ပေါ်မှာပဲစိတ်စင်ကြဲတယ်ဟုတ်တယ်မဟုတ်လားအဲ့ဒီစိတ်စင်ကြဲမှုဝိသုဒ္ဓိစိတ်ဓာတ်ဝိသုဒ္ဓိဖြစ်မှာပဲစိတ်ထဲမှာပါတဲ့အသိဉာဏ်ကထက်လာတယ်ထက်လာတဲ့အတွက်ပဲဖြစ်ဖြစ်ပြီးပြတ်တာလည်းပိုင်ပိုင်ခြားခြားသိတယ်ဖြစ်ပြမပြနှိမ့်ဆက်တယ်ဆိုတော့ဒုက္ခလည်းပိုင်ပိုင်ခြားခြားသိတယ်အနိစ္စဒုက္ခဒီဖြစ်ဖြစ်ပြီးပြက်ပြက်နေတဲ့သဘာဝတွေဟာပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးယုံနံရဲ့သဘာဝတွေပဲလို့အဲဒါလို့သိတယ်အဲ့ဒါအနတ္တအနိစ္စဒုက္ခအနတ္တသဘောသုံးမျိုးကိုသိတယ်ဘယ်သူကသိတာလဲထက်မြက်တဲ့ဝိပဿနာဉာဏ်ကသိတာဘာကြောင့်ဝိပဿနာဉာဏ်ဖြစ်အောင်ထက်မြက်ရသလဲစိတ်စင်ကြဲလို့ဘာကြောင့်စိတ်စင်ကြဲရသလဲခဏိကသမารိဖြစ်လို့ခဏိကသမารိဖြစ်တယ်ဆိုတာဘာလဲစိတ်အဆက်မပြတည်ငြိမ်နေလို့ဘာကြောင့်အဆက်မပြတည်ငြိမ်နေတယ်လဲဆိုတော့ရှုမှတ်မှုကအဆက်မပြလို့ဟုတ်ကဲ့လားအဲတော့ဒီလောက်သိရင်တို့တရားတဲ့အောင်ဘာလုပ်ရမလဲဆိုတာသဘောပေါက်ရောပေါ့မဟုတ်လားအဲကဲပြန်စစအစာကနေပြီးတော့ခြေကိုဆက်လေစိတ်တဝိသုဒ္ဓိဖြစ်တာမဟုတ်လားစိတ်စင်ကြယ်မှုစိတ်တဝိသုဒ္ဓိဖြစ်သောအခါအသိဉာဏ်ထက်မြက်လာ၍ယုံနံတို့ဤ
ြစ်ပြီးပြတ်သွားသောသဘောမမြဲသောသဘောဖြစ်ပြတ်မပြတ်နှိပ်စက်ခံရသောသဘောပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောတို့ကိုပိုင်ပိုင်ချာကြပြတ်ပြတ်သာသာကြီးကြီးလင်းလင်းပြီးပြီးပြင်းပြင်းထိုးတွင်သိမြင်သည်စိတ်စင်ကြယ်မှုစိတ်ဓာတ်ဝိသုဒ္ဓိဖြစ်သောအခါယုံနံတို့ဤဖြစ်ပြီးပြတ်သွားသောသဘောမမြဲသောသဘောဖြစ်ပြတ်မပြတ်အနှိမ့်ဆက်ခံနေရသောသဘောပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောတို့ကိုပိုင်ပိုင်ချာကြပြတ်ပြတ်သာသာကြီးကြီးလင်းလင်းပြီးပြီးပြင်းပြင်းထိုးတွင်သိမြင်သည်စိတ်စင်ကြယ်မှုစိတ်ဓာတ်ဝိသုဒ္ဓိဖြစ်သောအခါယုံနံတို့ဤဖြစ်ပြီးပြတ်သွားသောသဘောမမြဲသောသဘောဖြစ်ပြတ်မပြတ်အနှိမ့်ဆက်ခံနေရသောသဘောပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောတို့ကိုပိုင်ပိုင်ချာကြပြတ်ပြတ်သာသာကြီးကြီးလင်းလင်းပြီးပြီးပြင်းပြင်းထိုးတွင်သိမြင်သည်ခိုင大便是一样Thank you.
လားသဘောကပေါ်ရဲ့လားသိကြလားအဲ့ဒါအဲ့ဒီအတိုင်းအဲ့ဒီလမ်းအတိုင်းသွားဖို့ပဲဟုတ်ကဲ့လားဒီတော့အဲ့ဒီအတိုင်းအတိုင်းသွားဖို့ဆိုတော့ဟုတ်ပြီလမ်းမော်ဘူးဘယ်လိုလျှောက်ရမလဲလို့သိဖို့မလိုဘူးလားမလျှောက်တတ်သေးဘူးလားဟောလျှောက်လေမလျှောက်တတ်သေးဘူးလားသိမသေးရသေးပါဘူးခင်ဗျာလျှောက်ဖို့မဟုတ်ဘူးလားသေချာသလားခိုင်းသေချာတဲ့လမ်းလျှောက်နည်းကိုပြောမယ်လိုက်ဆိုခန္ဓာကိုယ်နဲ့စိတ်၌ဖြစ်နေရှိနေတဲ့သဘောတွေကိုဖြစ်နေရှိနေတဲ့အတိုင်သတိနဲ့ဆောင်ရှုအဲ့ဒါသတိပဋ္ဌာန်ဝိပဿနာပဲခန္ဓာကိုယ်နဲ့စိတ်၌ဖြစ်နေရှိနေတဲ့သဘောတွေကိုဖြစ်နေရှိနေတဲ့အတိုင်သတိနဲ့ဆောင်ရှုအဲ့ဒါသတိပဋ္ဌာန်ဝိပဿနာပဲဟုတ်လမ်းကြောင်နေသိပြီလားသိကြရဲ့လားဟုတ်ကဲ့လားခန္ဓာကိုယ်ကပူနေရင်မလုပ်မလဲပူရဆိုတဲ့သဘောကိုရှုသိနေရမယ်စိတ်ကဆိုတာပြောတာမဟုတ်ဘူးเนาะသိနေတာကိုပြောတာဟုတ်လားခန္ဓာကိုယ်ကအေးနေရင်ခန္ဓာကိုယ်ကယိမ့်နေရင်ရိုင်းနေရင်ကုန်းနေရင်နားနေရင်ကျင်နေရင်ပြင်းနေရင်ပြင်းတဲ့သဘောကခန္ဓာကိုယ်လားစိတ်လားဘယ်လိုရှိရမလဲပြင်းနာကိုပြင်းနေပြင်းနေလို့ထခါထခါရှုလို့ရှုမှမဟုတ်တတိဆက်ဆက်ပြီးဆိုတော့စိတ်ကဘယ်လိုဖြစ်လာမလဲဟမ်ပြင်းနေပြင်းနေပြင်းနေနဲ့အဆက်မပြတ်ရှုလို့စိတ်ကရှုမှမဟုတ်ဆက်ဆက်မိသွားတဲ့အခါကျတော့ဘယ်လိုဖြစ်လာမလဲပြင်းနေသဘောပေါ်မှာစိတ်တည်ငြိမ်မှုခဏိကဖြစ်မလာဘူးလားဖြစ်လာတော့ဘာဖြစ်မလို့ခဏိကသမารီဖြစ်လာတော့ဘာဖြစ်မလဲနိဝရဏအငြိအကျေကင်းစင်တဲ့စိတ်တဝိသုဒ္ဓိဖြစ်မယ်ပြင်းတဲ့ပြင်းတဲ့ရှူရင်တဲ့အဲ့ဒီဘောစိတ်တည်ငြိမ်နေလို့စိတ်တဝိသုဒ္ဓိစိတ်စင်ကြဲနေပြီဆိုရင်ဘာဖြစ်မလဲပြင်းတဲ့သဘောကိုမသိဘူးလားပြင်းတယ်ဆိုတာစိတ်တဘာဝတစ်မျိုးပဲလို့သိမလားဘူးလားအဲ့ဒီပြင်းတယ်ဆိုတာကလည်းပဲတစ်ဆက်ထဲပြင်းနေတာမဟုတ်ဘူးဘယ်လိုဖြစ်လာတာလို့သိလဲပြင်းတာဖြစ်ပေါ်လာတယ်ရှုလိုက်တယ်ပြတ်သွားတယ်နောက်တစ်ခါပြင်းတာဖြစ်ပေါ်လာတယ်ရှုလိုက်တယ်ပြတ်သွားတယ်စိတ်တည်ငြိမ်မှုအာကောင်းလို့စိတ်တဝိသုဒ္ဓိစင်ကြဲတဲ့အခါကျတော့အဲဒါလို့ပြင်းတဲ့သဘောဟာတစ်ဆက်တည်းမဟုတ်ဘူးဖြစ်ပေါ်ဖြစ်ပေါ်ပြီးတော့ပျောက်ပျောက်သွားတာပဲလို့မတွေ့ဘူးလား
အဲ့လိုတွေ့တဲ့အခါကျတော့ဩနေသသဘောပဲလို့သဘောပေါက်သွားတယ်ဟမ်ပါရဲဟုတ်ကဲ့လားနေသမဟုတ်ဘူးလားဟုတ်ပါဘူးဗျာအဲအဲ့ဒါအနေသသိတာမဟုတ်ပေဘူးလားဟုတ်ပါဘူးဗျာအဲအဲ့ဒီကဆက်ပြီးရှုတဲ့အခါကျတော့ဖြစ်မှုပြက်မှုတွေကမြန်မြန်ကြီးဖြစ်ပြက်အဲ့ဒီပြင်းစိတ်ခေါ်တဲ့ပြင်းစိတ်ရဲ့ဖြစ်မှုပြက်မှုတွေကမြန်မြန်ကြီးဖြစ်ပြနေတဲ့အခါကျတော့စိတ်ထဲမှာဘယ်လိုသဘောပေါက်လာတော့ဩတဖြစ်ထဲပြက်တပြက်ထဲပြက်ပြီးနှိမ့်ဆက်နေတာပါလားလို့သဘောမပေါက်ဘူးလားမှန်ပါဗျာအဲ့ဒါကဘာလို့သိတာတော့မှန်ပါဗျာအဲဖြစ်ပြမပြအနှိမ့်ဆက်ခံနေရတယ်လို့တွေ့နေတာဟာဒုက္ခကိုသိတာဟုတ်ကဲ့လားအဲ့တော့မပြနှိမ့်ဆက်နေတဲ့ဖြစ်မှုပြမှုကိုလူပုဂ္ဂိုလ်သတ္တဝါလို့ခေါ်မလားနတ်ဗြဟ္မာလို့ခေါ်မလားဟမ်လူလဲနတ်ဗြဟ္မာလဲခွေးနွားလဲပါတော့အကိုတွေ့နေတာဘယ်လိုတွေ့နေတာမပြဖြစ်ပြနေတဲ့ပြင်းတဲ့စိတ်သဘာဝပဲလို့သိမလားဘူးလားအဲ့ဒါအနတ္တသိတာပေါ့မဟုတ်ဘူးလားရှူတိုင်းရှူတိုင်းဘယ်ဟာပဲရှူရှူစိတ်တည်ငြိမ်လာပြီဆိုအဲ့ဒီသဘောမျိုးအတိုင်းသိတာပဲအဲ့ဒီအတိုင်းသိတာဟာဝိပဿနာဉာဏ်ပဲဒါကြောင့်ယုံနာနေနိုင်ရှိသောအနိစ္စဒုက္ခအနတ္တသဘောတို့ကိုအရှိအတိုင်းသိမြင်သောဉာဏ်ကိုဉာဏ်ကိုဝိပဿနာဟုခေါ်သည်အဲ့တော့အဲ့ဒါလို့အမှန်တိုင်းအရှိတိုင်းသိအောင်ရှုရတဲ့အခါကျတော့ဖြစ်ပြဖြစ်ပြလို့ရှုရမလားအနိစ္စဒုက္ခအနတ္တလို့ရှုရမလားပါတယ်အဲ့အဲ့ဒါအရေးကြီးဆုံးပဲရှိနေဖြစ်နေတဲ့အတိုင်းဆိုစကလုံးမှာအရေးကြီးဆုံးပဲအဲ့ဒါကိုပါဠိကယထာဘူတံလို့ခေါ်တယ်ယထာဘူတံဆိုတာအဲ့ဒါရှိနေဖြစ်နေတဲ့အတိုင်းပဲအဲ့ရှိနေဖြစ်နေတဲ့အတိုင်းရှုလို့ရှုမှမူသတိဆက်ဆက်ရင်စူးစိုက်တည်ငြိမ်မှုခဏိကသမာဓိဖြစ်လာမယ်ခဏိကသမာဓိဖြစ်လာပြီဆိုရင်အဲ့ဒီစိတ်အစဉ်ဟာနိဝရဏကင်းစင်နေလို့စိတ်တဝိသရိစင်ကြဲနေမယ်အဲ့စင်ကြဲပြီဆိုရင်တော့အရှိကံပြင်းတဲ့သဘောပဲဖြစ်ဖြစ်ပြောတဲ့သဘောပဲဖြစ်ဖြစ်လှုပ်ရှားရွေ့ရှားတဲ့ရုပ်ပဲဖြစ်ဖြစ်သူ့သဘာဝအရှိတိုင်းသိလာမယ်အဲ့ဒီသိတာဝိပဿနာညာဟုတ်ကဲ့လားအဲဒါတော့သိရင်ပဲငါတို့စိတ်ကလေးငြိမ်လို့သမာဓိဖြစ်ရုံနဲ့တော့ဘာမှမဟုတ်သေးဘူးဟဲ့လို့မပြောရဘူးလားလမ်းတစ်ဝက်တောင်မရောက်သေးဘူးအစပဲရှိသေးတယ်ဟုတ်ကဲ့လားအဲသမာဓိတောင်မဖြစ်သေးဘူးအတင်းရှုမှတ်နေရတော့မယ်ဆိုလို့ရှင်တော့ငါဘာမှမဟုတ်သေးဘူးဟုတ်ဘူးလားအဲ့တော့ငါအိမ်ပြန်ဖို့တော်ပြီပေါ့ဟဲ့အဝေးကြီးလို့သေးတယ်ဟုတ်လားလမ်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်လန်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်လန်းဆုံးမှမရောက်သေးဘူးဆိုလို့ရှိရင်လက်မြောက်ပြီးနောက်ဆုံးမသွားရဘူးတဲ့ရှေ့တိုးပြီးတော့ထောက်လျှောက်သွားရမယ်တဲ့ဟုတ်ကဲ့လားဒါကြောင့်ယောဂီတို့ဟာမိမိတို့ဘယ်လမ်းအတိုင်းလိုက်ရမယ်ဆိုတာလည်းသိပြီးအဲ့ဒီလမ်းအတိုင်းလိုက်ဖို့ရအတွက်လမ်းလျှောက်ပုံနဲ့သိပြီးသိတဲ့အတွက်ဒီလမ်းအတိုင်းရောက်လို့လို့လျှောက်လို့မိမိတို့လိုအပ်တဲ့ဘန်းတိုင်းရောက်နိုင်တယ်ဆိုတာလည်းသိပြီဆိုတော့ဘာပဲလို့တော့လဲဟဲ့ကြိုးစားအားထုတ်ဖို့ပဲလို့တော့သည်ဟုတ်ကဲ့လားဒါကြောင့်ကြိုးစားအားထုတ်နိုင်ကြသဖြင့်ရှုမှတ်မှုတတိဆက်ဆက်မိသွားတဲ့အတွက်စုစိုက်တည်ငြိမ်မှုသမာဓိအားကောင်းပြီးစိတ်တဝိသုရိစိတ်စင်ကြဲမှုဖြစ်လို့စင်ကြဲတဲ့စိတ်ထင်းမှာပါတဲ့အသိဉာဏ်ထက်မြက်တဲ့အတွေ့ယုံနံတို့ရဲ့မမြဲသောသဘောဆင်းရဲသောသဘောပုဂ္ဂိုလ်တ attva
အတ္တအသက်ဝိညာဉ်မဟုတ်သောသဘောတို့ကိုပြည့်ပြည့်ထင်ထင်သိမြင်ပြီးတော့ကိလေသာခတ်သိမ့်ချုပ်ပြငြိမ်းလို့ဇတ်သိရမှာအိနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ။